မင်္ဂလာပါခင်ဗျာမုံညင်းဒီပညာ Facebook page ကနေကြိုဆိုပါရစေကျွန်တော်ဒီနေ့တင်ကန်းစာလေးတစ်ခုလို့ရအောင်ဒီနေ့ကမနေ့ကတင်ကန်းစာလို့ပဲပေါ့နော်အဲဒီနေ့ကတော့ကျွန်တော်စာတန်းလေးကို pad တန်းချောင်းအတိုင်းတော့ခိုင်းပါမယ် AU ဝင်လာပါမယ်ပြီးရင်ဒုစံအတိုင်း composition ကနေ new composition ကိုယူတော့ပါမယ်နာမည်တစ်ခုပေးပါမယ်ပြီးရင် okay ဒါပြီးရင်ကျွန်တော်စာတခုရိုက်မယ်ဆိုတော့ကျွန်တော်လေယာတွေကနေပြီးတော့ new တွေကနေပြီးတော့ဒီမှာ task ကိုယူထားလိုက်ပါမယ်ပြီးရင်စလုံးနေရိုက်ထားမှာပေါ့နော်အဲကျွန်တော်ဒီမှာ G တွေပဲရိုက်ထားလိုက်ပါတယ်ဒါပြီးရင်ကျွန်တော် pen 2ကိုယူမယ်ပြီးရင်လမ်းကြောင်းပေးမယ် pen 2လေးနေပေါ့နော်ဟိုကွေဒီကွေလေးပေါ့နော်โอเคကျွန်တော်တို့လမ်းကြောင်းပြေးတော့ပါမယ်။ဒါပြီးရင်ကျွန်တော်တို့ဒီဒီကန်တုံးလေးကိုဖြည့်ချတာပါမယ်။ပြီးရင်ဒီမှာ test ရှိပါတယ်။အဲ့ဒါကိုပြန်ဖြည့်ချတာပါမယ်။ပြီးလို့ရှိရင်ဒီမှာ pad option ရှိပါတယ်။အဲ့ဒါကိုဖြည့်ချတာပါမယ်။ဒီမှာ do pad ဆိုတဲ့နံပါတ်ဒီမှာ name နေရာမှာဒါလေးကိုကျွန်တော်တို့ click ချက်ထောက်လိုက်ပါ။ပြီးလို့ရှိရင်ဒီမှာ match 1ကိုယူလိုက်ပါ။ဒါတို့ဆိုလို့ရှိရင်ဒီကျွန်တော်ရိုက်ထားတဲ့ GGGGGG ဆိုတဲ့ဟာတွေကကျွန်တော်တို့ pen 2နဲ့ pad လမ်းကြောင်းပေးတဲ့အတိုင်းတော့ပုံနေမှာဖြစ်ပါတယ်အဲ့ဒါကိုကျွန်တော်တို့ဒီမှာဒီဖြည့်ချတဲ့ဟာကိုပဲ fast margin ကို fast margin ကို margin ကို keyframe ချပါမယ် margin တစ်ချက်ပေးပါမယ်ပြီးလို့ရှိရင်chain တိုင်းတန်တစ်ခုတတ်မှတ်ပါမယ်ကျွန်တော်ဒီမှာနည်းနည်းတတ်မှတ်လိုက်ပါမယ်ရှိပြီးတော့အဲဒီ fast margin ဆိုတဲ့ဟာကိုအဲဆွဲရွှေ့ပေါ့တံပိုးတတ်မှတ်မယ်ဆိုရင်ဒီမှာ GGG ဆိုတဲ့ဗါလဲပက်လန်ကြောင်းတိုင်းရွှေ့နေပါမယ်အဲဒါကျွန်တော်တို့မလုပ်ရသေးဘူးပေါ့နော်တံပိုးတတ်မှတ်တာဖြစ်ပါတယ်အဲ GG ဆိုတဲ့စာတန်းလေးကပက်လန်ကြောင်းတိုင်းပေါ့နော်ပက်လန်ကြောင်းတိုင်းစုံနေဒီဆွဲထည့်ပြီးပါကိုလိုချင်တဲ့အနေထားဒီပေါ့နော်တံပိုးထည့်ပေးလိုက်ပေါ့ဟိုလန်ကြောင်းတိုင်းစုံတော့တဲ့အထိထည့်ပေးရပါမယ်ဒီမှာတော့ကျွန်တော်မော်လီ20ကလီပီတော့လုပ်ကြည့်ပါမယ်အခုကျွန်တော်ပန်တူနဲ့ဆွဲထားတဲ့ပက်လန်ကြောင်းတိုင်းဆိုလို့ရှိရင်သူ့တံပိုးကဘယ်လောက်ဖြစ်သွားမလဲဆိုတော့အဲစုံပြီဆိုကျွန်တော်တို့သူ့တံပိုးကဒီမှာ6933တိရှိတော့ပါတယ်အော်ကျွန်တော်တို့အစားအနေကြည့်မယ်ဆိုရင်အစားအနေစုပ်ကြည့်လိုက်ပါဒါဆိုလို့ရှိရင် play ကြည့်လိုက်ပါနော်ဒီလမ်းကြောင်းတိုင်းပြီးတော့မှဖြစ်ပါတယ်တတ်မှတ်ထားတဲ့အချိန်တိုင်းဒါအတိုင်းပေါ့နော်အဲတတ်မှတ်ထားတဲ့အချိန်ပြီးတော့ရတော့ကြတော့မှဖြစ်ပါတယ်ဖြစ်ပါတယ်